ဒီဗီဒီယိုမှာတော့ကျွန်တော်လေယာနဲ့ပတ်သက်ပြီးတော့ကျန်တဲ့အကြောင်းအရာလေးတွေကိုဆက်ပြီးတော့ပြောပြပါမယ်။ရှေ့မှာတော့ကျွန်တော် basic ဘိုင်းမှာတည်တဲ့ဟာတွေကိုပြောပြသွားပြီ။အခုဗီဒီယိုမှာကျတော့လေယာနဲ့ပတ်သက်ပြီးကျွန်တော်နောက်ထပ်သိရမယ့် setting လေးတွေပေါ့နော်။ခလုံးလေးတွေအကြောင်းကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။အဲ့တော့ပထမဆုံးတစ်ခုကကျတော့လေယာနှစ်ခုကြားကိုကျွန်တော်တို့ order ဖိပြီးတော့ click နိုင်မယ်ဆိုရင်ဒါကို clipping mask လုပ်တယ်လို့ခေါ်ပါတယ်။ကျွန်တော်တစ်ချက်ပြမယ်။ကျွန်တော်ဒီမှာဆန်းဖို့အတွက်စာရွက်အလွတ်တရခေါ်လိုက်မယ်နော် control နဲ့ n နဲ့နှိပ်ပြီးတော့စာရွက်အလွတ်တရခေါ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ polygon tool လေးနဲ့ပုံလေးဆွဲလိုက်မယ်ပြီး move tool နဲ့အလယ်လောက်ကိုရွှေ့ထားမယ်နော်အဲ့တော့ clipping mask ရဲ့သဘောတရားကိုကျွန်တော်ပြမယ်အဲ့တော့ဒီမှာ polygon tool နဲ့ပုံလေးဆွဲထားတာရှိမယ်အဲ့တော့ကျွန်တော်ကဓာတ်ပုံလေးတစ်ပုံခေါ်ထည့်မယ်ခေါ်ထည့်ပြီးတော့ဒီ polygon ရဲ့ shape အတိုင်းပေါ့နော်ဒီ6တောက်အနာတိုင်းကျွန်တော်ကပုံလေးအဲ့ထဲကိုပြေးကတ်သွားစေချင်တာဆိုတော့အဲ့လိုမျိုးပြေးကတ်စေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က clipping mask ဆိုတာလေးကိုသုံးရပါတယ်အဲ့တော့ကျွန်တော်ပုံလေးတစ်ပုံခေါ်ထည့်လိုက်မယ်ဒီကပုံလေးကိုဒီထဲကိုဆွဲထည့်လိုက်မယ်ကျွန်တော်ဒီကိုပြစ်မချအောင်နော်ဒီကိုပြစ်ချရင် smart object layer အနေနဲ့ဝင်သွားမှာဆိုတော့ကျွန်တော်တို့တစ်ခါ restrict layer အဖြစ်ပြန်ပြောင်းနေရအောင်ပါအဲ့တော့ကျွန်တော်ကဒီပေါ်ပြစ်မချပဲနဲ့နောက်ထပ် file တစ်ခုအနေနဲ့ဖွင့်စေချင်တာဆိုတော့ဒီဘက်မှာကျွန်တော် mouse ကိုတင်ပြီးတော့လွှတ်လိုက်ပါမယ်ဟုတ်ပြီနော်ဒါဆိုရင်ဒီဘက်ကိုပုံရောက်သွားပြီဆိုတော့ကျွန်တော်ကဒီကို move tool နဲ့ဆွဲလာမယ်ဒီဘက်ကိုခေါ်လာမယ်နော်ပြီးဒီပေါ်မှာချလိုက်မယ်ပြီးရင်တို့ချုံချဲလုံးမယ်ဆိုတော့ control T နဲ့ချုံချဲလုံးမယ်ဒီပုံပေါ်မှာအုပ်မိသွားအောင်ကျွန်တော်တင်လိုက်မယ်ပေါ့နော်ပြီး enter ခေါက်လိုက်မယ်ဒီပုံရဲ့ layer အပေါ်ဆုံးမှာ polygon ရဲ့ layer အောက်မှာဟုတ်ပြီနော်အပေါ်ဆုံးက layer ကအောက်က layer ရဲ့ shape ကိုသွားပြီးပြေးကတ်ချင်တယ်ဆိုရင်ကျွန်တော်တို့ order ကိုဖိပြီးတော့ click နှိပ်လိုက်လို့ရတယ်ဒါကို clipping mask လုပ်တယ်လို့ခေါ်ပါတယ်အပေါ်မှာရှိတဲ့ပုံကအောက်မှာရှိတဲ့ပုံပြေးကတ်သွားတဲ့သဘောပေါ့နော်အောက်မှာရှိတဲ့ပုံကကျွန်တော်ကျေပုံစံဆိုရင်ကျေပုံစံကိုပြေးကတ်သွားမယ်လာချမ်းဆိုလို့ရှိရင်လာချမ်းပုံပြေးကတ်သွားမယ်ဘဲဥပုံဆိုလို့ရှိရင်ဘဲဥပုံပြေးပြီးတော့ကတ်သွားပါလိမ့်မယ်ဒါ clipping mask ရဲ့သဘောတရားပါဒါဆိုရပါနော်အဲ့တော့ကိုကအခုလိုမျိုး shape လေးတွေကိုပုံလေးတွေထည့်ချင်တယ်ဆိုလို့ရှိရင်အခုလိုမျိုး clipping mask ကိုနှိပ်ပြီးတော့မှ clipping mask နဲ့ကျွန်တော်တို့ထည့်လို့ရပါတယ်ဟုတ်ပြီနော် clipping mask ပြန်ဖြုတ်ချင် order ဖိပါပြီးဒီကြားတွေကိုပြန်နှိပ်ပါဒါဆိုရင်ပုံမှန်တိုင်းလေးပြန်ဖြစ်သွားပါပြီရပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာလေး lock လေးတွေခတ်လို့ရတယ်ဗျဒါကိုဖျက်လိုက်တော့ပါနော်ဒီမှာကျွန်တော် lock ခတ်ပုံ lock ခတ်ဒီခလုတ် lock ခတ်တဲ့ခလုတ်လေး၄လုံးရှိတယ်ပေါ့နော်ဒီကောင်လေးကကျတော့ကျွန်တော်တို့ lock transparent pixel တဲ့ lock transparent pixel ဆိုတာဒီ transparent ဖြစ်နေတဲ့နေရာတွေကိုမထိခိုက်စေခြင်းကျွန်တော်တို့ကဒီ lock transparent pixel ဆိုတာလေးကိုသုံးလို့ရတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ကျွန်တော် background layer ကို lock ဖြုတ်ပြီးတော့ဒီအောက်ကဖြူရောင်ယူဖြတ်လိုက်မယ်ကျွန်တော်သဘောပြပြမယ်နော်သဘောတရားလေးသိအောင်ပြပြပါမယ်အဲ့တော့ဒီမှာဆိုရင်ဒီကောင်က transparent background ဖြစ်သွားပြီအဲ့တော့အဲ့ဒါကြီးကိုမထိခိုက်စေချင်ဘူးဆိုရင်လည်းဒီမှာ lock transparent pixel ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်လိုက်လို့ရတယ်ဒါဆိုရင်ကျွန်တော်ဒီ background မှာဒီ transparent ဖြစ်နေတဲ့နေရာကြီးကိုကျွန်တော်အယောင်ဖြည့်ကြည့်မယ်လုံးဝဖြည့်လို့မရဘူးဘာမှလုပ်လို့မရတာဟုတ်ပြီနော်အဲ့တော့ तू က transparent ဖြစ်နေတဲ့နေရာတွေကိုကျွန်တော်တို့ဘာမှလုပ်ပိုင်ခွင့်မပေးစေချင်ဘူးဆိုလို့ရှိရင်အခုလိုမျိုး lock transparent pixel ဆိုတာလေးကိုသုံးလို့ရပါတယ်ဟုတ်ပြီနော်ဒါတော့အသုံးနေပါတယ်ပြန်ပြီးတော့ဖြုတ်ချင် lock transparent pixel ဆိုတာလေးကိုနှိပ်ပါဒါဆိုကျွန်တော်အယောင်ပြန်ဖြည့်လိုက်မယ် order pathway ဒါမှမဟုတ် control pathway နဲ့ပေါ့နော် order pathway ဆိုရင်ဒီအပေါ်ကအယောင်ကြီးဝင်သွားမှာဆိုတော့ကျွန်တော် control pathway ပဲထည့်လိုက်ပါမယ်နော်အဲ့တော့ဒီမှာ default color တွေပြန်ထားခြင်း keyboard ကနေ D ကိုနှိပ်ပါနော် okay ဒါဆိုရပြီနော်ပြီးနောက်တစ်ခုကကြတော့အဲ့မှာ lock image pixel ဆိုတာဒီပုံလေးကိုကျွန်တော်တို့ဘာမှမထိခိုက်စေချင်ဘူးဆိုလို့ရှိရင် lock image pixel ကိုသုံးထားလို့ရတယ်ဒါဆိုရင်ဒီပုံရဲ့ layer ကိုကျွန်တော်က lock image pixel ကိုသုံးထားတာဖြစ်တဲ့အတွက်ဒီပုံထဲမှာ brush tool တွေပိုင်းနဲ့တွားပြီးပြင်လို့မရအောင်ဘာမှလုပ်လို့မရအောင်ပြင်လို့မရအောင်ဟုတ်ပါတော့ကျွန်တော်တို့ချုံချဲတော့လုပ်လို့ရတယ်ချုံချဲလုပ်လို့ရတယ်ဒီပုံထဲမှာကျွန်တော်တို့ brush tool တွေနဲ့ design တွေပိုင်းတွားဆွဲတာဖြတ်တာဘာမှလုပ်လို့မရအောင်ဟုတ်ပြီနော်ဒါဆိုရင်ဒီ transparent pixel ကကြတော့ transparent ဖြစ်နေတဲ့နေရာတွေကိုမထိခိုက်စေခြင်းသုံးတယ်ဒီ lock image pixel ကကြတော့ပုံထဲမှာရှိတဲ့အရာတွေအကုန်လုံးဘာမှမထိခိုက်စေခြင်းဘူးဆိုလို့ရှိရင် lock image pixel နဲ့ကျွန်တော် lock ခတ်ထားလို့ရပါတယ်ဟုတ်ပြီနော်ပြီးနောက်တစ်ခုဆက်သွားမယ်နောက်တစ်ခုကကြတော့ကျွန်တော် lock positionဆိုတာကို lock ခတ်လိုက်တဲ့ layer ကိုနေရာမရွှေ့စေခြင်း lock position လို့ထားလို့ရတယ်ဟုတ်ပြီနော်ကျွန်တော်ကအခုထားပါဒီပုံလေးကိုဒီနေရာမှာထားအကြိုက်တယ်တခြားသူကဒီ file ကိုဖွင့်ပြီးသွားတဲ့အခါမှာကျွန်တော်ရဲ့ဒီပုံတွေကိုနေရာတွေပါရှောက်မရွှေ့စေချင်ဘူးဆိုလို့ရှိရင် lock position ကိုကျွန်တော်သုံးထားလို့ရတယ်ဒီကောင်ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီပုံကဘလောက်ပဲနေရာရွှေ့မရွှေ့တော့ပါဘူးသူ့ရဲ့မူလနေရာကနေကျွန်တော်မရွှေ့တော့ဘူးပေါ့နော်ဒါအောက်က high ကိုတော်တော်ထိတာ
ဟုတ်ပြီနော်အဲ့တော့ကိုကတစ်ခါရလို့ရှိရင်ကိုကဒီဇိုင်းတွေအများကြီးပဲဆွဲထားတယ်တခြားတစ်ယောက်ကိုပြရတဲ့အခါမျိုးဆိုရင်တခြားတစ်ယောက်ကမေ့ပြီးတော့အဲ့အထက်ကကျွန်တော်တို့နေရာချထားတဲ့ဟာတွေကိုဟိုရွှေ့ဒီရွှေ့လှုပ်လိုက်လို့ရှိရင်ကျွန်တော်တို့အစားအပြန်လှုပ်ကြမှာအဲ့တော့အဲ့လိုမျိုးမဖြစ်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီထဲမှာစီထားသမျှဒီဇိုင်းတွေအကုန်လုံးနေရာမရွေ့စေချင်တဲ့အတွက်ဘာလို့ထားလို့ရလဲဆိုရင် lock position လောက်ထားလို့ရပါတယ်ဒါဆိုရင်တော့နေရာမရွေ့တော့ဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီမှာ lock all ဆိုတာလေးရှိတယ်ပေါ့နော်အဲ့တော့ဒီပုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာမှမထိခိုက်စေချင်ဘူးဆိုလို့ရှင်တော့ဒီပုံရဲ့ layer ကိုပေါ့နော် lock all လောက်ထားလိုက်တာအကောင်းဆုံးပါအဲ့ဒါဆိုရင်ဘာမှလုပ်လို့မရတော့ဘူးချုံချဲတယ်လုပ်လို့မရဘူးဘာမှဖြတ်လို့လည်းမရဘူးရွှေ့လို့လည်းမရတော့ပါဘူးဟုတ်ပြီနော်ဒီကလုတ်လေးတွေကတစ်ခါကျရင်လိုအပ်တယ်ဗျလိုအပ်တဲ့ခါကြလို့ရှိရင်သုံးလို့ရအောင်ကျွန်တော်ဒါလေးထည့်ပေးတာပါနော်ဒါကတော့ပုံမှန်တော့သုံးတဲ့လူတွေတိတ်တော့မရှိတော့ဘူးလို့ထင်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုလို့ရှိရင်ဒီကကလုတ်လေးလေးလုံးကြောင်းနားလည်လောက်ပြီးထင်ပါတယ်ဟုတ်ပြီနော်ဒါဆိုစာအုပ်လေးတစ်ချက်ပြန်ကြည့်အောင် Okay ဒါဆိုရင် lock transparent pixel က transparent ကိုမထိခိုက်အောင် lock ခတ်တာ lock image pixel ကပုံမထိခိုက်အောင် lock ခတ်တာ lock position ကကြတော့နေရာရွေ့မသွားအောင် lock ခတ်တာပေါ့နော် lock ကကြတော့အားလုံး lock ခတ်တာဘာမှလုပ်လို့မရတော့ပါဘူးဟုတ်ပြီနော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့ဒီ layer ဘေးကပုံလေးတွေပေါ့နော်ဒါလေးတွေကိုအကြီးသေးနဲ့ပြအောင်လုပ်လို့ရတယ်အဲ့တော့ဒါကိုကအကြီးကြီးလေးပြင်နေတယ်ဆိုရင်ဒီပုံလေးပေါ် right click ထောက်ဒါလေးကို thumbnail လို့ခေါ်တာပေါ့နော် thumbnail ဆိုတာနမူနာပုံလေးပြတာကိုပြောတာပါဒီမှာ small thumbnail ထားလို့ရှိရင်အခုတိုင်းလေးမြင်ရမယ် medium thumbnail ဆိုလို့ရှိရင်လည်းကြီးမယ် large thumbnail ဆိုရင်တော့လုံးဝအကြီးမြင်ရမှာဒါတော့ကိုယ်စိတ်ပြီးလို့ထားလို့ရပါတယ်ကျွန်တော်တို့အဲ့ဒီဘက်ကိုတိတ်မကြည့်ရဖြစ်တဲ့အတွက်ပုံမှန် small thumbnail ပဲထားပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီကောင်လေးအယောင်လေးနဲ့ရွေးမှတ်ထားလို့ရတယ်အဲ့တော့ဒါလေးကတော့ design တစ်ခုဆွဲထားတယ်ဆိုရင်ကျွန်တော်တို့ဒီမှာ red ဒါကိုအနီလေးပေးထားမယ်ပြီးရင်ဒါလေးကျတော့ကျွန်တော်တို့ orange လေးမွန်အောင်လေးပေးထားမယ်ဒီလိုမျိုးဟိုအယောင်လေးနဲ့ခွဲထားမယ်ဆိုလည်းရပါတယ်မမအောင်ပေါ့နော်ကျွန်တော်တို့အဲ့ဒီတိတ်မသုံးပြပါဘူးသုံးချင်သုံးလို့ရအောင်လို့ပါနော်အဲ့တော့ဘာမှမထည့်ဘူးဆိုရင်လည်းဒီမှာ no color ပြန်ထားပေးပါဟုတ်ပြီနော်တခါကျွန်တော်တစ် file ထဲမှာ design မျိုးစုံအယောင်မျိုးစုံဆွဲရတဲ့အခါမျိုးဆိုရင်ကျွန်တော်တို့အယောင်လေးနဲ့ပေးထားပြီးတော့မှတ်ထားလို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးလေးသုံးတယ်အောင်ပါဒါဆိုရမှာနော် control ပြီးလို့ရှိရင်ကျွန်တော်တို့ control clip နဲ့ layer ပေါ်မှာ layer thumbnail ပေါ်မှာနှိပ်လိုက်ရင်အဲ့ပုံရဲ့ shape တိုင်းကျွန်တော် selection ရပါတယ်ကျွန်တော်ရှေ့မှာလည်းဒါပြောခဲ့ပြီးပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ဒီပုံရဲ့ layer ဒီမှာဟုတ်ပြီနော်ဒီပုံကအခု4တောင်အဲ့4တောင်အတိုင်းကျွန်တော်တို့ selection ဝင်နေတယ် selection လိုချင်တယ်ဆိုရင် control ဖိပြီးတော့လေ control ဖိပြီးတော့ကျွန်တော်ဒီ thumbnail ပေါ်မှာတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီ layer ရဲ့ shape အတိုင်းကျွန်တော်တို့ selection ရပါတယ်4တောင်ဆို4တောင်အဝိုင်းဆိုအဝိုင်းဘဲဥဆိုရင်ဘဲဥပေါ့အဲ့လိုမျိုးရပါတယ်ဟုတ်ပြီနော်ဥပမာကျွန်တော်ဒီပုံကလူပုံ layer ဆိုပါစို့နော်လူပုံဆိုလို့ရှိရင်ကျွန်တော်တို့ control ဖိပြီးတော့ဒီ thumbnail ပေါ်တစ်ချက်နှိပ်လိုက်တာနဲ့လူပုံတိုင်းပေါ့နော်ကျွန်တော်တို့ selection ရပါတယ်ဒါဆိုရမှာနော်โอเคပြီးလို့ရှိရင် link တွေချိတ်ထားလို့ရတယ် layer တွေကိုလေ link ချိတ်ပြီးတော့အလုပ်လုပ်လို့ရတယ်အဲ့တော့ဥပမာပေါ့ကျွန်တော်ဒါလေးကို control J နဲ့ပေါ့နော် control J နဲ့ layer တစ်ခုပွားပြီးတော့ပုံလေးတစ်ခုထပ်ပွားလိုက်မယ်ပြီးဒါလေးကိုတိတိလေးပြောင်းလိုက်မယ်ပြီး enter ခောက်မယ်အဲ့တော့ဒီ layer နှစ်ခုကိုကျွန်တော်ကပြိုင်တူချုံချဲတာတို့ဘာလို့ရွှေ့လေဒီနှစ်ခုလုံး auto ပါလာစေခြင်းနဲ့ပေါ့နော်အဲ့ဒါဆိုရင်ဒီနှစ်ခုကို link ချိတ်လို့ရတယ် link ချိတ်တဲ့သဘောကအတူတူအလုံးလုံးလိုက်အလုံးလုံးစေခြင်းတဲ့သဘောဖြစ်သွားတာပေါ့နော်အဲ့တော့ဒီ layer နှစ်ခုကိုကျွန်တော် select ပေးပြီးတော့အောက်က link layer ဆိုတာလေးကိုနှိပ်မယ်ဒါဆိုရင်ကျွန်တော်ပုံတစ်ခုကိုရွှေ့တာနဲ့နောက်တစ်ပုံမှာလိုက်ပြီးပါလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်ကိုချုံချဲလုပ်လိုက်မယ်ဆိုရင်လည်းတခြားဟာတစ်ခုပါလိုက်ပြီးချုံချဲလုပ်သလိုဖြစ်သွားပါပြီဟုတ်ပြီနော် link ချိတ်ထားတဲ့အတွက်ပေါ့လေတွေ့လားဟုတ်ပြီနော်ကျွန်တော် layer တစ်ခုကိုပဲ select လုပ်ထားတယ် link ချိတ်ထားတဲ့အတွက်ပုံတစ်ခုကိုချုံချဲလုပ်ရင်နောက်ပုံတစ်ခုပါသွားပြီးတော့ချုံချဲဖြစ်ပါတယ်ဒါကလိုအပ်ရင်တော့ပါနော်ဒါကတော့လိုအပ်တယ်โอเคအဲ့ပြန်ဖြုတ်ချင်ရင်တော့မှကျွန်တော် link layer ဆိုတာလေးတစ်ချက်ပြန်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ link ပြန်ပြုတ်သွားပါပြီဟုတ်ပြီနော်ဒါတွေကကျွန်တော်တို့ဟိုဘယ်နေရာမှာသုံးရမယ်ဆိုပြီးတော့ပုံသေးမရှိဘူးပေါ့နော်ကိုလိုအပ်တဲ့အခါမှာကျွန်တော်တို့သုံးရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့နောက်တစ်ခုဆက်သွားမယ် link layer ရပြီဆိုရင်နောက်တစ်ခုက create new field or adjustment layer ပေါ့နော်ဒါကကြတော့ကျွန်တော်တို့အလင်းအမှောင်ချိန်တာတို့ပြီးအယောင်တွေထည့်တာတို့ဘာတို့ကို layer တစ်ခုအနေနဲ့တက်ထားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ image adjustment တွေကနေမသွားတော့ image adjustment တွေကသွားလို့ရှိရင်ဒီပုံကြီးကိုတိုက်ရိုက်ထိရယ်ပေါ့နော်ကျွန်တော်တို့ကဟိုငကိုမူလပုံပြန်ထားခြင်းနောက်ကြောင်းပြန်ခေါက်ရတယ်အဲ့လိုမျိုးပဲနဲ့ကိုကအလင်းမောင်ချိန်ထားတဲ့ဟာကိုအလင်းဟိုကျွန်တော် layer တစ်ခုတစ်ခုအနေနဲ့ထားခြင်းတယ်ဆိုတော့အောက်မှာကျွန်တော်တို့ adjustment ခလို့လေးရှိတယ်ပေါ့နော် create new field or adjustment layer ဆိုတာလေးရှိတယ်အဲ့ထက်ကနေခေါ်ပြီးသုံးမယ်ဆိုလို့ရှင်တော့ဒါ layer တစ်ခုအနေနဲ့သူကထားပြီးမှာဆိုတော့ကိုကတကယ်လို့အယောင်ချိန်တာအလင်းမောင်ချိန်တာမှားသွားပြီဆိုရင်အဲ့ layer ကိုဖြတ်ပလိုက်လို့ရတယ်မူရင်းပုံကြီးပြန်ရတယ်ပေါ့နော်
image adjustment တွေကကြတော့ဒါကိုကကျွမ်းနေဆိုရင်တော့တခါလေးပုံလေးကိုအလဲမောင်တခါလေးချိန်မိလိုက်လို့ရတယ်ပေါ့မှားရင်တော့ကျွန်တော်တို့နောက်ကြောင်းပြန်ခေါက်ရမှာပေါ့လေဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာတစ်ခုလုပ်ပြမယ် hue and saturation ကို layer တစ်ခုအနေနဲ့ဖော်ချင်တာဆိုတော့အောက်ကခလုတ်ထဲကနေပြီးတော့မှ hue and saturation ကိုကျွန်တော်ခေါ်လိုက်ပါမယ်ဒါဆိုရင်သူက layer တစ်ခုအနေနဲ့ထွက်လာပြီပေါ့နော်အဲ့ layer ကကျွန်တော်တို့အောက်က layer ကိုတွားပြီးတော့ကစားမှာဖြစ်တယ်တွားပြီးထိခိုက်မှာဖြစ်တယ်ပေါ့နော်ကျွန်တော်တို့လက်ရှိရွေးထားတဲ့ layer ရဲ့အပေါ်မှာသူကကျွန်တော်တို့ adjustment layer တခုထပ်ပေါ်နေမှာပေါ့နော်အဲ့ layer ကအောက်ကပုံသွားပြီးတက်ရောက်မှာပါအဲ့ကျွန်တော်ဒီမှာအရောင်လေးရှော့ပြောင်းလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာအောက်ကပုံကြီးကပြောင်းလဲသွားပြီတကယ်လို့ကိုကမကြိုက်ဘူးဒီအရာကြီးကိုမှားသွားပြီးပြန်ဖြတ်ချင်တယ်ဆိုဒီမှာဒီ layer ကို delete နေပြီးဖြတ်လိုက်လို့ရတယ်ဒါဆိုရင်မူရင်းပုံကြီးပြန်ရပါတယ်အဲ့တော့ကျွန်တော်တို့ကပုံတစ်ပုံကိုဟိုအလင်းမောင်ချိန်တာတို့အရောင်ချိန်တာတို့ကိုဟိုတိတက် layer လေးတစ်ခုအနေနဲ့ခွဲပြီးတော့ဟိုအရောင်ချိန်တာတို့အလင်းမောင်ထည့်ချင်တာတို့လုပ်ချင်တယ်ဆိုလို့ရှိရင်အောက်ကနေပြီးတော့မှ create new face or adjustment layer တွေကနေပြီးတော့မှကျွန်တော်တို့သုံးချင်တဲ့ဟာတွေခေါ်ပြီးတော့ထည့်လို့ရတယ် level တို့ cap တို့ brighten and contrast တို့ဒါတွေကို layer တစ်ခုအနေနဲ့တက်ထုတ်ပြီးတော့မှသုံးလို့ရတယ်အားသက်ချက်ကတော့တကယ်လို့ကိုကအလင်းမောင်ချိန်တာအရောင်ချိန်တာတွေမှားသွားရင်အဲ့ layer ကိုဖြတ်ပလိုက်လို့ရတယ်မူရင်းပုံယူသွားပြီးတော့မထိခိုက်နိုင်တော့ဘူးပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးလည်းရလောက်မယ်ထင်ပါတယ်နော်အဲ့တော့ကျွန်တော်နောက်တစ်ခုဆက်သွားမယ်နောက်တစ်ခုက raster layer ပေါ့ raster layer ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်အဲ့တော့ဒီပုံကိုကျွန်တော်တို့ကပုံလေးပြစ်ထည့်လိုက်တဲ့အခါမှာကျွန်တော်တို့ smart object အနေနဲ့ဝင်သွားတယ်ပေါ့နော်ဒီလိုပြစ်ထည့်လိုက်မယ်ပြစ်ထည့်လိုက်ရင်ဒီ layer ကကျွန်တော်တို့ smart object အနေနဲ့ဝင်သွားတယ်အဲ့ဒါကိုကျွန်တော်တို့က layer အဖြစ် layer pixel အဖြစ်ပေါ့နော် pixel အဖြစ်ပြောင်းနေတယ်ဆိုရင်ဒီ layer ကို right click ထောက်ပြီးတော့မှကျွန်တော်တို့ raster layer လုပ်ပေးရတယ်အဲ့တော့ smart object နဲ့ raster layer ဘာကွာလဲမေး smart object ကပုံကြိုက်တယ်လို့ဖြစ်ပုံရဲ့ quality ကြိုက်မသွားဘူးraster layer ပြောင်းလိုက်လို့ရှိရင် pixel ဖြစ်သွားပြီဖြစ်တဲ့အတွက်ပုံထဲမှာရှိတဲ့အရာတွေအကုန်လုံးက pixel ဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ပြင်တစ်ခုခုပြင်လိုက်တာနဲ့ဒီပုံရဲ့ quality အနည်းငယ်ကျသွားမှာပေါ့နော်အဲ့လိုမျိုးကွာပါတယ်ဟုတ်ပြီနော်ဒါကလိုအပ်မှာတော့ပါရပါနော်အဲ့တော့ကိုယ်ကတစ်ခါကျအလွယ်ပြစ်ထည့်လိုက်တယ်ပြီးတော့ smart object layer ကိုတခြားဟာတွေပြင်လို့မရအောင်ဆိုရင်ကိုလိုမျိုး right click ထောက်ပြီးတော့ raster layer ပြောင်းပေးလိုက်တော့မှလုပ်လို့ရတာတွေရှိပါတယ်နောက်တစ်ခုကကျွန်တော်တို့ smart object ပြောင်းထားတဲ့ layer ကဘာအားသာချက်ရှိလဲဆိုတာလေးကိုတစ်ချက်ပြောပြမယ်အဲ့တော့ကျွန်တော်တို့တစ်ခါကျရင် design တစ်ခုကိုဆွဲလိုက်တယ်ပေါ့အဲ့ file မှာဆိုလို့ရှိရင်ကျွန်တော်တို့အောက်ခံပုံလေးရှိမယ်ပြီးအဲ့အောက်ခံပုံမှာမှကျွန်တော်တို့စာတွေရှိမယ်ပြီးတခြားပုံလေးတွေထပ်ပြီးတော့တင်ထားတာရှိမယ်ပေါ့နော်အဲ့လိုမျိုး layer တွေနဲ့အများကြီးအလုပ်လုပ်ရတဲ့အခါမျိုးရှိကောင်းရှိလိမ့်မယ်အဲ့ခါကျရင်ကျွန်တော်တို့အောက်မှာခံထားတဲ့ပုံလေးကိုကျွန်တော်တို့အလင်းမောင်အားနဲ့တို့ပြန်ပြီးတော့ချိန်နေတာတို့ပြီးလို့ရှိရင်အရောင်လေးထပ်ပြီးတော့ပြင်ကျင်တာတို့ဆိုရင်ကျွန်တော်တို့ဘာလုပ်ကြလဲဆိုတော့အပေါ်မှာရှိတဲ့ဒီစာ layer တို့ပြီးရင်အပေါ်မှာထပ်ထားတဲ့ပုံလေးပေါ့နော်အဲ့ဒါဒီအကုန်လုံးမျက်လုံးတွေလိုက်ဖြောက်ပြီးတော့မှအောက်က background layer ပုံလေးကိုကျွန်တော်တို့အလင်းမောင်အရောင်တွေပြန်ချိန်ရတယ်ပေါ့နော်အဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ဒီလေးအပေါ်မှာရှိတဲ့ layer တွေကိုလည်းမျက်လုံးမမိတ်ချင်ဘူးအဲ့လိုမျိုးမလုပ်ချင်ဘူးဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့အောက်က background layer လေးကိုကျွန်တော်တို့က smart object ပြောင်းလိုက်လို့ရတယ် background layer မှာမဟုတ်ပါဘူးကြိုက်တဲ့ layer တိုင်းပြောင်းလို့ရတယ်ပေါ့နော် right click ထောက်ပြီးတော့ convert to smart object လုပ်လိုက်လို့ရတယ်ကျွန်တော်ဒီမှာတော့ဒီပုံလေးပေါ့နော်ဒါလေးကို right click ထောက်ပြီးတော့ convert to smart object လုပ်လိုက်မယ်ဒါဆိုလို့ရှိရင် smart object ရဲ့အားသာချက်ကသူက file တစ်ခုအနေနဲ့ဒီဘက်မှာပေါ့နော်ခွဲပြီးတော့အလုပ်လုပ်လို့ရတယ်အဲ့တော့ကျွန်တော်ဒီ smart object icon နေရာလေးကိုနှစ်ချက်နှိပ်လိုက်မယ်ဆိုရင်အခုလိုဘောင်လေးပေါ်လာလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒါကို okay နှိပ်လိုက်မယ်ဒါဆိုရင် Sona ကဒီဘက် file တွေကပုံလေးရာဒီဘက်ကိုတက် file တစ်ခုအနေနဲ့ခွဲပြီးထွက်လာပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာကိုကြိုက်တာပြင်လို့ရပြီကျွန်တော် control U နှိပ်ပြီးတော့အရောင်လေးနည်းနည်းကစားပြမယ်တိတာဝအောင်လို့နော်အရောင်ကြီးဒီလိုမျိုးလုပ်လိုက်မယ်ပြီးလို့ရှိရင် okay နှိပ်မယ်ပြီးဒါလေးကိုပိတ်လိုက်မယ်ပြီးရင်လည်းကျွန်တော်တို့ဒီထဲကပြင်ထားသမျှဟာတွေအကုန်လုံးစေ့ပြီးတော့ဟိုဘက်ကိုထည့်မလားပေါ့နော်ဟိုဘက်ကိုသွားပြီးတော့ထိခိုက်စေမလားပေါ့ကျွန်တော်တို့ yes ကိုနှိပ်လိုက်မယ်ဒါဆိုရင်ဟိုဘက်မှာခွဲပြီးပြင်ခဲ့တဲ့ဟာကဒီဘက်ကိုလာပြီးထိသွားတယ်ဟုတ်ကဲ့နော်အဲ့တော့ smart object ရဲ့အားသာချက်ကအခုလိုပုံစံမှာအဲ့တော့ကိုက file layer တွေအရင်အများကြီးဖြစ်နေတယ်ဆိုလို့ရှိရင်တက် file တစ်ခုအနေနဲ့ခွဲပြီးတော့အလုပ်လုပ်လို့ရပါတယ်အဲ့တော့ right click ထောက်ပြီးလို့ရှိရင် convert to smart object ပြောင်းပြီးလို့ရှိရင်ဒီ smart object icon လေးကိုနှစ်ချက်နှိပ်ပြင် okay နှိပ်ပါဒါဆိုရင်တစ်ဖက်ကို file တစ်ခုအနေနဲ့ပွင့်လာလိမ့်မယ်အဲ့မှာကိုလိုချင်တာတွေပြင်အလင်းမောင်တွေပါညာပေါ့နော်အကုန်လုံးလိုက်လုပ်ပြီးသွားတာ ਨੇ ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ file လေးကိုပိတ်ချလိုက်ပြီးရင်ဒီမှာလုပ်ထားသမျှဟာတွေဟိုဘက်ကိုပေါင်းနေတာဆိုတော့ yes ကိုနှိပ်လိုက်ပါဒါဆိုရင်ဟိုဘက်မှာလိုက်ပြီးတော့ပြောင်းသွားပါပြီဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ smart object ထိရလာမယ်ထင်ပါတယ်ဟုတ်ပြီနော်ကျွန်တော်နောက်ဗီဒီယိုမှာ layer mask အကြောင်းနဲ့ blending mode layer အကြောင်းနဲ့ပြီးလို့ရှိရင်တခြားဟာလေးတွေဆက်ပြီးတော့ပြောပေးပါမယ်ဒါဆိုရင်ဒါလေးတွေစမ်းကြည့်ပါအရင်လဲလွယ်ပါတယ်မရတာရှိရင်ပြောပါနော်